ကျွန်တော်နောက်သိမှနေရာဝေးပါရင်၄သားတော့ပါကြပါတယ်ခင်ဗျာအရှင်းဘက်တက်မှာနေရာဥစားတဲ့တင်ရတော့တရားကြီးနေ့တက်ဖြစ်ပြီးခွင့်တော်ဘက်မှာနေရာဖြစ်တဲ့တင်ရတော့စမ်းညမန်းလေးတက်ဖြစ်ပါတယ်ပထမဥစွာတရားကြီးနေ့တက်မှာကစားသမားများဝေးပေးသက်ပြရမှာဆိုရင်ပိုင်မိုးဦးမြမလေးဝေးတက်ဖြစ်ပါတယ်ခင်ဗျာတက်ချွန်ဦးမန္တလေးတိုင်းလေးဝေးတက်ဖြစ်ပါတယ် အောင်ရဲစောကာကွယ်ရေးဝန်ကြီးဌာနဖြစ်ပါတယ်ခင်ဗျာစံညမန္တလေးကိုမိသက်ပေးရမယ်ဆိုရင်ဖြင့်ဇော်ဇော်အောင်မြန်မာလူဝေးတွေဖြစ်ပါတယ်ရုံးမြင့်စောမြန်မာလူဝေးတွေဖြစ်ပါတယ်အောင်ဆန်းဦးလေဆယ်ဝန်ကြီးဌာနလူဝေးတွေဖြစ်ပါတယ်ရုံးမင်းတန့်လေဆယ်ဝန်ကြီးဌာနဖြစ်ပါတယ် Okay, get it.
Three.
mano. Oh, boy.
They are ready. To begin, A. One. Change of it. Ready. 9:15. Ready. 19, 14.
Ready. Support. Bandi. Cordial. Hold on.
January. Four, five. Hey.
Yeah.
Hey!
앨범을 하냐. 네. 뭐해? 이 얘기. 개인적으로.
Akash. Juan Sanyuan. Three. Yeah.
ဟုတ်ကဲ့ပါဗျာ ¿Qué final, Luis, va a ver, ¿qué nada va a ver?